ဒီကနေ့တော့မြန်မာလင်းသတင်းစာမှာပါရှိတယ်ထိုင်းရောက်မြန်မာလူသမားတောင်းနဲ့ချီဖက်စီပြန်ပို့မှုတရေမဟုတ်မမှန်ကြောင်းထိုင်းလူသမားဝင်ကြီးဌာနကပြန်လည်ရှင်းလင်းဆိုတဲ့သတင်းလေးကိုတင်ပြပေးကြပါတယ်ရှင်ထိုင်းနိုင်ငံရောက်မြန်မာလူသမားတောင်းနဲ့ချီဖက်စီပြန်ပို့မှုတရေမဟုတ်မမှန်ဘူးလို့ထိုင်းလူသမားဝင်ကြီးကအခုလ5ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးတော့ပြန်လည်ခြေပါခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်ဒါဆိုလို့ရှိရင်ပေါ့နော်ဝင်ကြီးနေနဲ့ဘလူမျိုးပေါ့နော်ပြန်လည်ချိတားခဲ့တယ်ဆိုတာကိုလည်းပြောပြပါအောင်ပါလေဟုတ်ကဲ့ပါရှင်ဒီသတင်းစာရှင်းလင်းပွဲမှာထိုင်းဝင်ကြီးနေနဲ့ပြန်လည်ပြောကြားထားတာကတော့ဒါအလုံးလုံးနေသူတွေဒီဈေးရောင်းအလုံးလုံးနေသူတွေကလိုက်လံဖက်ဆီးခြင်းဖြစ်ပါတယ်တဲ့ပြီးတော့ဖက်ဆီးပြန်ပို့မှုဖြစ်စဉ်ကတော့အမှန်တကယ်ဖြစ်တာပါဒါပေမဲ့လည်းဒီဖက်ဆီးပြန်ပို့တဲ့လူဦးရေကတော့ဒါတောင်းနဲ့ချီနေတာမဟုတ်ပါဘူးတဲ့ရာကနန်းများသာရှိပါတယ်တဲ့ပြီးတော့ထိုင်းနိုင်ငံအတွင်းမှာ MOU စနစ်နဲ့လာရောက်ပြီးတော့အလုံးလုံးကန်နေကြတဲ့ဒါမြန်မာအလုံးသမားတွေဟာတဲ့ပြဿနာဆိုးရွားစာမရှိဘဲနဲ့ဒါအဆင်ပြေနေကြတယ်ပြီးတော့ထိုင်းနိုင်ငံရောက်မြန်မာအလုံးသမားတွေထိတ်လန့်မှုမဖြစ်စေလို့ကြောင့်ပြီးတော့ဗန်ကောက်မြို့အနီးမြန်မာအလုံးသမားတွေအများပြားရှိတဲ့ဒါမြို့အချို့မှာဆိုလို့ရှိရင်လည်း NGO ဆိုတဲ့အဖွဲ့နှစ်ဖွဲ့ကဒါပြီးခဲ့တဲ့ရက်ပိုင်းတွေဒီရန်ကုန်မြို့မှာဆိုလို့ရှိရင်ဒီမြန်မာနိုင်ငံမှာပေါ့နော်သတင်းစာရှင်းလင်းပွဲတစ်ခုကိုပြုလုပ်ခဲ့တယ်ပြီးတော့အဲ့ဒီသတင်းစာရှင်းလင်းပွဲမှာထိုင်းနိုင်ငံကိုအမည်ပြည့်စေဖို့အတွက်တမင်ဆက်ဆက်ပြုလုပ်ခြင်းဖြစ်ကြောင်းနဲ့အဲ့ဒီ NGO အဖွဲ့နှစ်ဖွဲ့ကတော့ဒါ ACC နဲ့ MAD အဖွဲ့တွေကိုညီညွတ်တာချက်ဖြစ်တယ်လို့ဝင်ကြီးကဒီသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ရှင်ဟုတ်တယ်နော်ဝါလီဒါနဲ့ဆက်ဆက်ပြီးတော့လည်းဒါပြောထားတာဆိုလို့ရှိရင်ဒါအောက်ကုလဒီထုတ်ပြန်မှာဆိုလို့ရှိရင်ねအခုလ9ရက်နေ့ကပေါ့ထိုင်းနိုင်ငံရဲ့ဖွဲ့စည်းပုံဒါခြေကံဒီပြည်သူ့ဆန္ဒခံယူပွဲပေါ့နော်ကျင်းပဖို့အတွက်လုံခြုံရေးအရထုတ်ပြန်ခဲ့ခြင်းဖြစ်တယ်ဆိုပြီးတော့လည်းပါရှိတယ်။ဒါနဲ့ဆက်ဆက်ပြီးတော့လည်းဒါဖန်ဆင်းမှုအတွက်ထုတ်ပြန်ထားခြင်းမဟုတ်ဘူးဆိုပြီးတော့လည်းထိုင်းနိုင်ငံရဲ့နေစဉ်ထုတ်တည်နေရထုတ်ပြန်ထားတာကိုလည်းတွေ့ရပါတယ်ရှင်။